မင်းသမီးကလေထွက်ခွာလာတဲ့အင်အား900ကျော်ရှိတဲ့စစ်ကောင်စီလမ်းကြောင်းဟာမတူဘီမြို့ကိုရောက်ရှိနေပြီးစစ်ကြောင်းထိုးဖို့ပြင်ဆင်နေတယ်လို့မတူဘီ CF တာဝန်ရှိသူကပြောပါတယ်။စကိုင်းတိုင်းမုံရွာခရိုင်မှာတော့စစ်သားတွေဟာခရီးသွားပြည်သူတွေရဲ့ကားတွေကိုတားဆီးပြီးအင်အားဖြန့်တဲ့နည်းနဲ့လမ်းကိုအသုံးပြုနေတာကြောင့်ပြည်သူတွေအနေနဲ့မလိုအပ်ဘဲခရီးမသွားကြဖို့ပြည်သူကာကွယ်ရေးတပ်ခေါင်းဆောင်တွေကမေတ္တာရပ်ခံလိုက်ပါတယ်။ဒီသတင်းကိုတော့သုသာချန်တာကပေးပို့ထားတာပါရှင်။စစ်ကောင်စီရင်အစီ90နဲ့တပ်သားအင်အား900ကျော်ပါတယ်ရင်နာဇန်နဝါရီ20ရက်နေ့ညနေပိုင်းကမတူပီမြို့ကိုရောက်ရှိလာပြီးကြက်ဆွဲထားတယ်လို့မတူပီ CDF တာဝန်ရှိသူကပြောပါတယ်။လက်တလုံးအချိန်ကြီးတိုက်ပွဲတွေမဖြစ်သေးပေမဲ့စစ်ကောင်စီကထိုးစစ်ဆင်မှုပြင်ဆင်နေပြီး CDF တွေဘက်ကလည်းစောင့်ကြည့်နေရတယ်လို့ဆိုပါတယ်။စစ်ကောင်စီရင်နာဟာမင်းသက်မြို့ကနေဇန်နဝါရီ18ရက်နေ့မနက်ပိုင်းကစတင်ထွက်ခွာခဲ့တာဖြစ်ပြီးလာရလမ်းတစ်လျှောက်မှာလည်းနေမိုင်းတွေထောင်ခဲ့တယ်လို့ဒေသခံ CDF တွေကပြောပါတယ်။ဇန်နဝါရီလ15ရက်စပြီးစစ်ကောင်စီဟာချင်းပြည်နယ်မြောက်ပိုင်းဟာခါပြူဟာနဲ့တောင်ပိုင်းမတူပီပြူဟာတို့ရဲ့နေရာ၅ခုမှာတာလွန်အင်အားနဲ့ထိုးစစ်ဆင်မှုပြင်ဆင်နေတာဖြစ်ပါတယ်။ကျွန်တော်တို့အခုက20ရက်နေ့ရောက်တော့ပေါ့။အဲ့တော့တဲ့သူတို့ကတော့ဒီလူတွေဟာပေါ့နော်။လူတွေဟာတော့ဟိုကငါးဆောင်တော့ပါတယ်။အဲဒါကတော့သနာတော့ပေါ့နော်။ငါးဟောတော့ကိုယ်တယ်ပေါ့နော်။စကိုင်းတိုင်းမုံရွာခရိုင်မှာတော့စစ်ကောင်စီတပ်တွေဟာကြွေအောင်ကြွေအားထွက်အကြမ်းဖက်မှုတွေကိုပြုလုပ်နေပါတယ်။နေအိမ်တွေကိုမိရှို့တာ၊ကိုညံနဲ့စိုက်ခင်းတွေကိုဖျက်ဆီးတာတွေအပြင်အကြမ်းဖက်ဖမ်းဆီးချိန်ချောက်တာတွေလည်းပြုလုပ်နေပါတယ်။စစ်ကောင်စီကတပ်သားများမလုံလောက်တဲ့အတွက်ပြူစောတိတွေကိုစစ်တင်တန်းပေးနေပြီးပြည်သူချင်းရန်တိုက်ပေးနေတယ်လို့မုံရွာခရိုင်ချောင်းမြို့နယ် PDF ခေါင်းဆောင်ဖီနက်ကပြောပါတယ်။စစ်ကောင်စီကစစ်ရင်တန်းနဲ့အင်အားဖြန့်ရင်မိုင်းခွဲတိုက်ခိုက်ခံရတာကြောင့်ကုန်ကားတွေနဲ့ခီးသွွားပြည်သူတွေရဲ့ကားတွေကိုတားဆီးပြီးအင်အားဖြန့်နေပါတယ်။စစ်ကောင်စီရဲ့လိုရဲကြောင့်ဂျာဖြတ်တိုက်ခိုက်မှုခက်ခဲနေတဲ့အတွက်မုံရွာခရိုင်ကပြည်သူတွေအနေနဲ့ရေးကြီးကြီးကိစ္စမရှိရင်ခီးမသွားကြဘူးချောင်းမြို့နယ် PDF ကောင်းဆောင် Phoenix ကပြောပါတယ်ဘယ်လိုကားမျိုးသားရဲ့ကိုကျွန်တော်မပြောတော့ဘူးကုန်ကားပဲဖြစ်ဖြစ်ခီးသွားကားပဲဖြစ်ဖြစ်အိမ်ရှိကားပဲဖြစ်ဖြစ်သူတို့တွေပုံမှန်တိုင်းလမ်းမတော်နေတော့မှသူတို့လမ်းတစ်လမ်းဖြတ်เสียရှိပြီဆိုလို့ရှိရင်သူတို့တွေကသွားချင်ပြီဆိုလို့ရှိရင်ပြည်သူကားကိုတားပြီးတော့ပြည်သူကားနဲ့ကတ်လိုက်တာမျိုးဒါမှမဟုတ်လို့ရှိရင်လည်းသူတို့လာမှတိမှာဆိုလို့မတားဘဲနဲ့ဟုတ်ရှိပြည်သူကားညင်ကမှာပြည်သူကားရှိကိုဆွဆက်ကတ်သွားပြီးမှပြည်သူကားနဲ့ကတ်လိုက်တာမျိုးအဲ့လိုမျိုးရှိလာတယ်။ဒါတစ်ချက်။နောက်တစ်ချက်ကကြတော့ဒီပြည်သူကားပုံစံမျိုးလှုပ်လာတာတွေရှိတယ်။ပြီးတော့ကြတော့တာမရမဟုတ်တဲ့ရက်တွေဆိုလို့ရှိရင်အဲ့အထွက်တာတွေပူပူစိတ်လာတော့ကြတော့ဒီကောင်ကြီးအနေနဲ့ကကျွန်တော်တို့တရင်တစ်ချက်ရတယ်။ဘာမှလုပ်လို့မရဘူးဖြစ်နေတာဒီကောင်ကြီးကို။စကိုင်းတိုင်းအတွင်းက PDF တွေရဲ့လိုရက်တွေဟာစိတ်ရသွေးမှုမြောက်တယ်လို့စစ်ကောင်စီသတင်းပြန်ကြားရေးတောင်းကန်ဗိုလ်ချုပ်ဆောင်မင်းထွန်းကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာဟာအသေးပဲမရှိတဲ့ပြောဆိုချက်ဖြစ်ပြီးစစ်ကောင်စီကသာဆေးရသွေးမှုကျူးလွန်နေတယ်ဆိုတာပြည်သူအလုံးအသိဖြစ်တယ်လို့ပြည်သူ့ကာကွယ်ရေးတပ်ကောင်းဆောင်တွေကတုံ့ပြန်ပါတယ်။စကိုင်းတိုင်းမှာမေလကလေးကစစ်ကောင်စီကအကြမ်းဖက်မှုတွေကျူးလွန်ခဲ့ပြီး PDF တွေကခုခံတာကြောင့်တိုက်ပွဲတွေဖြစ်ပွားခဲ့ပေမဲ့စစ်ကောင်စီဘက်ကတိုက်ပွဲသတင်းတွေကိုထုတ်ပြန်လို့မရှိခဲ့ပါဘူး။အနောက်မြောက်တိုင်းစစ်ဒေသမှာစစ်ကောင်စီကဖျက်လေပြစနစ်ကိုကျင့်သုံးနေပြီးနေမင်းထိန်းချုပ်ဖို့အတွက်နီလန်းစုံကိုအသုံးပြုနေတာဖြစ်ပါတယ်။ကျွန်တော်တုဒ္ဒချန်တာပါ။